ိုင်းကရီနီနဲ့ဆက်မှာရှိနေကြတဲ့ဒေါ်နိုဂူဆစ်ရှောင်းတွေအတွက်နေရာတည်တကြမရှိသေးတဲ့အတွက်အခက်အခဲမျိုးမျိုးနဲ့ရင်ဆိုင်နေရတယ်လို့ပြောပါရယ်။ထိုင်းကရီနီနဲ့ဆက်ကရီနီဘက်ချန်ဒေါ်နိုဂူဆစ်ရှောင်းစခန်းကနေထိုင်းဘက်ချန်ကိုထွက်ပြေးလာကြတဲ့ကရီနီဆစ်ရှောင်းတွေဟာနေရာနေရာအတည်တကြမရှိသေးလို့နေရာအခက်အခဲဖြစ်နေကြပါရယ်။ထိုင်းဘက်ကန်ကိုရောက်နေကြတဲ့ဆစ်ဘေးရှောင်းတွေကြုံတွေ့နေရတဲ့နေရာထိုင်ခင်းအခက်အခဲနဲ့ပတ်သက်ပြီးဆစ်ဘေးရှောင်းတွေကိုကူညီပေးသူတယောက်ကအခုလိုပြောပါရယ်။ဒေါ်နိုဂူရွာပြည်နားမှာပေါ့ထိုင်းနယ်ထဲဖက်မှာသူတို့ဟိုကတဆော့ရရှိတယ်ကောတဲအိတ်ဒီခဏတဆော့တာရှိတယ်ဒါမဲ့တဟာတွေကတွေ့တော့တဟာတွေခုပြဖြုတ်ခိုက်ထားတယ်လောကခွင့်ပြုတ်ကောနေမယ်ဆိုရင်ညောက်ပြအောင်မနေလို့ရတယ်မဟုတ်ဒေါ်နိုဂူမှာနေအဲ့လိုမျိုးတော့ရှိတယ်ချင်းနေကထိုင်းနိုင်ငံဘက်ချန်ကိုထွက်ပြေးခိုလုံနေကြရတဲ့ဒေါ်နိုဂူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့နေရာကလွှဲပြီးတခြားနေရာတွေမှာနေထိုင်ခွင့်မပြုဘူးလို့အဲ့ဒီစစ်ရှောင်တွေကိုကူညီပေးနေသူကပြောပါတယ်စစ်ဘေးရဲ့ policy ရတော့အများဆုံးနလာနေခွင့်ရှိတယ်ဒါပေမဲ့ငြိပြတဲ့အဲ့လိုပဲအဲကိုဒေါ်နိုဂူရွာမှာရှင်နေပြင်းနေပြီဆိုလို့ရှိပြပြန်ရောနော်ဒါပေမဲ့ရှင်နေဆိုတဲ့စိတ်ဆိုလို့ရှိရတယ်လက်ခံထားပေးတယ်ညော့ပြအောက်ပဲပေါ့နော်ညော့ပြအောက်ကနေတခြားနေရာတော်လို့များထိုင်းအာနာပိုင်ရရာကြီးစီစဉ်ပေးထားတဲ့နေရာမှာ3လလောက်နေထိုင်ခဲ့ပြီးခုလက်ရှိကျန်းမာရေးထောက်ခံစာနဲ့မတ်တစ်ဂရနီဒုက္ခတဲ့စခန်းမှာခေတ္တသွားရောက်နေထိုင်တဲ့ဒေါ်နိုဂူစစ်ရှောင်းစခန်းကစစ်ဘေးရှောင်းအမျိုးသမီးတယောက်လည်းစစ်ဘေးရှောင်းတွေရဲ့လက်ရှိကြုံနေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ကျေးဇူးပါပြန်ပါတော့အဲ့ဒီတော့ဘတ်နောက်မှနေလေလာတဟာရတင်လာကျေးရောညိုဒီမမနေနဲ့နေလို့အစ်ကိုဆက်ဝေမနေချေလက်ဒီမပြရှင်းလာနေတယ်ဒီပြန်တော့ဘလလို့ဆရာဒီမခဏလေးပြန်လာနေခိုင်းတယ်လေဟိုညပြအောင်မှာပေါ့ဒေါ်နိုဂူစစ်ရှောင်းပြည်သူတွေကသူတို့ရဲ့စခန်းနေရာနဲ့ဤတဲ့နေရာမှာနေချင်ကြပေမဲ့လက်ရှိထိုင်းအာဏာပိုင်တွေနေထိုင်ခွင့်ပေးထားတဲ့ညောင်ပင်အောက်ဆိုတဲ့နေရာကဝေးလွန်းတာကြောင့်အဆင်မပြေဘူးလို့ဆိုကြပါတယ်။အဲ့လိုဝေးတဲ့နေရာမှာတွားနေရင်စခန်းထဲကပစ္စည်းတွေအခိုးခံရပြီးကြောက်ဆုံးကုန်မှာကိုယ်လည်းစိုးရိမ်တယ်လို့ဆိုကြပါတယ်။စစ်ဆောင်တွေကလက်ရှိမှာတော့ဒေါ်နိုဂူစစ်ဆောင်စခန်းနဲ့နေတဲ့ထိုင်းဖက်ချန်ကနေရာတစ်ခုမှာတဲထိုးပြီးနေကြတာဖြစ်ပါတယ်။ဒေါ်နိုဂူစစ်ဆောင်တွေဟာလက်ရှိမှာနေရာထိုင်ခင်းအခက်အခဲအပြင်စာနာရိတ်ခါထောက်ပံ့မှုတွေနည်းလာလို့ရိတ်ခါပြက်လက်လာတဲ့အခက်အခဲလည်းရှိနေပါတယ်။2028ခုနှစ်စစ်အာဏာသိမ်းပြီးနောက်ကရင်နီပြည်အတွင်းကတိုက်ပွဲတွေကြောင့်တပီးနယ်လုံကပြည်သူတွေဘေးလွတ်နိုင်မဲ့နေရာတွေကိုထွက်ပြေးကြရချိန်ထိုင်းကရင်နီနယ်ဆက်ကိုတော့လူဦးရေအယောက်9000လောက်ရောက်ရှိလာပါတယ်။သူတို့တွေဟာထိုင်းနယ်ဆက်ကရင်နီဘက်ချန်ဒေါ်နိုဂူမှာတဲတွေထိုးပြီးနေထိုင်ခဲ့ကြတာပါ။အဲ့လိုနေကြတဲ့ပြည်သူတွေကိုစစ်ကောက်စီတပ်ကလေကြောင်းဖြင့်လက်နက်ကြီးတွေနဲ့အချင်းချင်းပစ်ခတ်ခဲ့ရနောက်ဆုံးမှာတော့နယ်ဆက်ကရင်နီဘက်ချန်ကနေထိုင်းဘက်ချန်ထဲထပ်မံထွက်ပြေးလာကြရတာပါ။လောလောဆယ်လူဦးရေ800လောက်ကထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့ထိုင်းဘက်ချမ်းရှိအမတ်တက်ကရင်ဒုက္ခတဲ့စခန်းနာကညောင်ပေအောက်ဆိုတဲ့နေရာမှာနေကြရပါတယ်။